ျွန်တော်မနက်စာရင်မှာပရီမီယံနှုတ်တစ်ခွက်အမြဲပါတယ်။နောက်တော့အပြည့်တလို့မှတ်ဉဏ်လည်းကောင်းစီပါတယ်။ကျွန်တော်အရက်ရှိတဲ့နဲ့တမ်းမာခြင်းနဲ့ဒါကြောင့်အားကစားကိုပုံမှန်လုပ်ပါတယ်။အားကစားလုပ်ပြီးတိုင်းကုန်းသွားရရည်တဲ့နဲ့အားပြန်ဖြူဖို့နောက်တော့ကျွန်တော်အတွက်မရှိမှဖြစ်ပါတယ်။နောက်တော့ဆိုရင်ကျွန်တော်ကပရီမီယံနှုတ်အကြိုက်ဆုံးပရီမီယံနှုတ်မှာတဘာဝအာဟာရကယ်လ်ဆီယမ်နဲ့နေ့တိုင်းခန္ဓာကိုယ်အတွက်လိုအပ်တဲ့ဗီတာမင်တွေထည့်ပြထားလို့အရန်ကောင်းပါပရီမီယံနှုတ်ဗီတာမင်တွေထည့်ပြထားလို့ပူကောင်းပါတယ်ပူကျန်းပါတယ်ဒီလူလူလူရဲ့အတိအမြင်ဘူတုဒ္ဒတွေဖြန့်ဖြူးပေးဖို့ပုံနှိပ်မီဒီယာတွေဖြစ်တဲ့သတင်းစာဂျာနယ်မဂ္ဂဇင်းဝတ္ထုစရှိတဲ့စာပေအမျိုးမျိုးကရည်တည်အလင်းပေးခဲ့ကြပါတယ်မြန်မာနိုင်ငံရဲ့သတ္တုဒ္ဒမဏ္ဍရေလူတင်စားကြတဲ့ပုံနှိပ်မီဒီယာတွေရဲ့အခန်းကဏ္ဍဟာအရေးပါတဲ့နေရာမှာရှိခဲ့ပါတယ်ပရင့်မီဒီယာကလုံးဝပြစ်ပယ်လို့မရသေးဘူးဘာဖြစ်လို့လဲဆိုတော့ online မှာတက်လာတဲ့ media တွေအချိန်နဲ့တပြေးညီဆိုပေမဲ့ရာဂိုင်းနှုံးတရားမှန်ကန်တဲ့သတင်းတွေမရှိသေးဘူးဟုတ်တော့လက်ရှိမှာ print media ကိုအားကိုးနေအောင်ပါပဲဒီလိုစေအခြေအနေက print media အနေနဲ့က print media တွေကအနာဂတ်ကတော့ကာလတန်ကြာပြည်သူတွေကအားကိုးနေအောင်ပါပဲနိုင်ငံရေးပြုပြင်ပြောင်းလဲမှုမှာလေအစိုးရအဆက်ဆက်ခရီးဆက်ဆက်ကြားမှာအခက်အခဲအမျိုးမျိုးနဲ့တားဆီးပိတ်ပင်မှုတွေအမျိုးမျိုးကြားကပုံနှိပ်မီဒီယာတွေဟာခိုင်ခိုင်မာမာနဲ့မမမမရက်တည်ပြီးပြည်သူတွေအတွက်အသိပညာတွေကိုပေါ်ထုတ်ပေးခဲ့ကြပါတယ်ပုံနှိပ်မီဒီယာတွေဟာမှန်ကန်တဲ့သတင်းတင်ဆက်မှုတွေကြောင့်လည်းပြည်သူတွေအဖို့အားကိုးရတဲ့အခြေအနေမျိုးကိုရောက်လာခဲ့ပါတယ်ငါမကောင်းရင်ငါကိုကြီးငါမိဘရားမကောင်းရင်ငါမိဘရားကိုကြီးမင်းတို့သတင်းစာတိုက်အတွက်အပြစ်မရှိသေးရလို့ဆိုကမြန်မာသတင်းစာတွေဖွံ့ဖြိုးဖို့အားပေးခဲ့တဲ့အခြေအနေမျိုးဟာရှေးမြန်မာပြည်တွေလက်ထက်မှာကတည်းကရှိခဲ့တယ်ဆိုတာသမိုင်းမှတ်တမ်းတွေထဲမှာအထင်အရှားတွေ့ရှိနိုင်ပါတယ်။ဒါပေမဲ့လည်းအစိုးရအဆက်ဆက်ဟာပုံနှိပ်မီဒီယာလောကကိုထိန်းချုပ်ဖို့ကြိုးစားနေကြသေးပါပဲ ခြားနိုင်ငံတွေမှာတော့ဘာဖြစ်သွားပြီလဲဆိုတော့ဒီပုံနှိပ်မီဒီယာကိုတောင်ပြောတာတဲ့ဆာလို့ရှိရင်ဒီ online digital media မှာတောင်မှရှင်သန်ရက်တည်ဖို့ခက်လာပြီ။ဘာလို့ digital media တွေကအရန်အများကြီးဖြစ်လာပြီ။အဲ့တော့ digital media ဟိုမှာလည်း digital media ဟိုမှာလည်းဒီမှာဒီမှာဆိုပုံနှိပ်မီဒီယာဆိုတော့စကားရထက်ပြော digital media ရှင်သန်ရက်တည်လေးတောင်ဖြစ်လာပြီ။ဒါဟုတ်ဘလို့ကိုယ့်ရဲ့ပြိုင်ဘက်တွေနဲ့ဘလို့တအောင်လုပ်ရမလဲဆိုတာကိုတောင်စဉ်းစားလာပြီ။ဆိုတော့ပုံနှိပ်မီဒီယာရဲ့အလားလာပမာပြည်မှာဟိုကျွန်တော်ထင်တယ်ပေါ့နော်တိတ်မကြတော့ဘူးလို့ထင်တယ်သတင်းစာတစ်စောင်ကိုကုန်ကြစည်းက185ကျပ်နဲ့200လောက်ရှိတယ်အခုဆိုရင်200ကျော်လာပြီနော်200ကျော်လာပြီအခုဒီ cost တွေက200ကျော်လာတဲ့ခါကျတော့ကျွန်တော်တို့ကငကိုးကဒီဟာကိုဈေးကွက်ထဲမှာ200နဲ့ရောင်းဖို့အတွက်ကျွန်တော်တို့က15ကျပ်လောက်အရှုံးခံပြီးရောင်းရတယ်ဘာဖြစ်လို့15ကျပ်လောက်အရှုံးခံလို့ကြော်ညာမျော်ဖို့ပြီးကျွန်တော်တို့ရောင်းခဲ့ရတယ်ဒါပေမဲ့တောက်လျှောက်ရှုံးတယ်မရဘူးအဲ့တော့အခု cost တက်လာတဲ့ခါကျကျွန်တော်တို့က250ဖြစ်လာတယ်ကျွန်တော်တို့ cost တက်လာတယ်အဲ့တော့ဒါပေမဲ့ဈေးကွက်ထဲမှာ50နဲ့ရောင်းတဲ့တရန်သာရှိတယ်အဲ့တော့ကျွန်တော်တို့ကကုန်ကျစရိတ်က200လောက်ရှိတဲ့ဟာကိုကျွန်တော်တို့ကဈေးကွက်အပြင်မှာ250 50နဲ့ရောင်းတဲ့တရန်သာရှိတယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်ပြိုင်မရရှိဒါဟာမျှတတဲ့ဈေးကွက်မဟုတ်ဘူးလေရင်ခေတ္တကဆိုရင်အုတ်ချုပ်သူအစိုးရတွေရဲ့မူဝါဒအမျိုးမျိုးကသတင်းလွတ်လပ်ခွင့်တွေကိုထိန်းချုပ်လာခဲ့ပူပါတယ်။တစ်ဆယ်ရာစုနောက်ပိုင်းကာလရောက်လာတဲ့အခါမှာတော့မူဝါဒတွေကိုအနည်းငယ်ဖြေလျှော့ပေးလာကြပေမဲ့အပြည့်အဝတော့လွတ်လပ်ခွင့်ရှိပြီလို့မဆိုနိုင်သေးပါဘူး။သတင်းမီဒီယာလွတ်လပ်ခွင့်တွေဖွံ့ဖြိုးလာတဲ့အချိန်ဘလောက်ရဲ့မှမကြမြင်သေးခင်မှာပဲ။ပုံနှိပ်မီဒီယာတွေဟာအခြားသောစိတ်ခေါ်မှုတွေနဲ့ရင်ဆိုင်ခဲ့ရပြန်ပါတယ်ခေတ်ကာလအရနည်းပညာဖွံ့ဖြိုးလာမှုဟာပုံနှိပ်မီဒီယာတွေကိုရိုက်ခတ်လာတဲ့စိတ်ခေါ်မှုအခြေအနေမျိုးတစ်ခုဖြစ်ယနေ့ခေတ်မှာရောက်ရှိလာပါတယ်အဲ့ဒီပုံနှိပ်ပေါ်မှာမီဒီယာဒီပရင့်နှိပ်တဲ့အတွက်လူတွေကမနဲ့မိုးလေးရင်ပတ်ကြမှာတာကိုယ့်ရင်ကိုရောက်လာတဲ့သတင်းစာကို
ตัวอาเจียเจ้าอะไรประมาณพันอะไรพวกนี้อะคือที่จริงมีเดียรีออนไลน์มีเดียรีพอละอะไรเช่นมาเราเช่นเนี่ยตัวนี้ตัวนี้พี่พอละอะไรเนี่ยดีด้านหน้าเนี่ยบิดอดีออนไลน์เดินอะไรด้วยเช่นมีตีกันเนาะยานี่บ้างดูมีเมลลงเล่าด้วยสุดลงเล่าเด็ดตัวนี้กูตัวเต็มยานในสันดอมสีเดียวตัวนี้กูตัวนี้ทุกคนเนาะตีอะไรลูกเราชูสาเลยทำไมเมื่อเจ้าด้วย ที่มาด้านเนี่ยเจ้าด้วยลีลาเนี่ยเจ้าด้วยโฮซ่าติงท่าเนี่ยส่วนนี้ดีเป็นมีเดียประมาณเต็มไรเดียปีอะไรเต็มไรเดียแต่เนี่ยสักอันนี้เราทั่วทั้งคู่พี่นี่เลยด้วยเอราวูเป็นติงซิโลยานี่เนี่ยลูกจันทร์รัวเนี่ยเนี่ยด้วยที่จันทร์รัวตัวนี้ธรรมดาเราเป็นมีเดียบอมบูเราจันทร์รัวยงจิมูซี่เลยด้วยเป็นมีเดียเราพี่เป๋ลูกมีอะไรเนี่ยการนัดคู่เราเจนี่ได้เลยลูกจันทร์เทียบอะไร ออนไลน์ประมาณเต็มแล้วเนี่ยวิโก้ต้องได้แค่เดือดด้วยแต่ขาดดีรอตีรอตีไรเป็นไหมสมชายเชื่อมันช้าหน่อยเนี่ยนี่ประมาณมีอะไรมูดีนี่ว่าเลยแต่เมื่อเช้าเขามันจะตีอะไรด้วยสงสัยเดี๋ยวเท่าไรเดี๋ยวตีจะมูสีลาสุดแล้วกูเปลี่ยนลีลาเลยอันนี้เป็นลีรอตีมีเดียเลยอ่ะมีอะไรตีท้าวรอจันทร์รัวลูราบุแต่มูเนี่ยสังเกตดีเนี่ยตัวมูบ้านฟงเงี้ยนี่แต่เรื่องเช่นเลือดวิโก้เช่นเนี่ยเดี๋ยวนี้ตีกันยาสีดังอ่ะ ปุ่งในมีเดียรีบอใช้แค่ลาเร่ที่ก้าเจ้าเองตะคุลูพิลาบาร์เลยตัวเจ้าต้องสวยลาเร่แค่มีนิบิญญาลุยฮะเพียงแค่มุกอาเก้าเนี่ยชินีกูต้องชาบีวาระพิจารณาลีปกุยยาแต่ใครดารีชีลาเร่ค่ะแต่เรื่องนี้กูซาลาวเนี่ยพิจารณาไปปุ่งเช่นเช่นมียงจียาเมชินีมิวกูยาวสีเก็บบาร์เลยทุบิเมเล่หัวไอ้ฟงตะลงชิยงเนี่ยแต่เรื่องนี้กูเลเล่ที่ชินายเนี่ยชินีดูพิจารณาจ้า ออนไลน์ต้องใช้ตัวดีฮะย่อจ้ามาตัวเวนี่สิลูลูตูลูนี่ว่าเลยแต่เรื่องซีซีมูรีแต่เรื่องเต็นเซมูรีมีอันสันลาลาลุยฮะคิดกับปีเดียลาดุยเว็บพิบาร์เลยแต่ฮะยิบุยาอาพิ่งก้าวมูเนลูสูนัยบีเมแต่พม่าเลยเอริเย่จูเซย์ยังแค่มูรีชีลาเบียมาเลยเอร่างาโรปีตูลูรูเย่เนน่ามูรีกูสันนิดจ้าพอทุกเดือนปีเดียปงตันนี่ไม่เหม่งยายาจีมาเว อินเทอร์เน็ตมีอะไรตัวที่ได้ไหมลิสโซเชียลมีอะไรบนเฟซบุ๊กอินสตาแกรมอะไรบ้างแล้วดูกันที่เป็นอย่างเกี่ยวกับเราตัวกบาลเนี่ยสิบปีก่อนเลยอาชามาเป็นจีจีรูปแบบอะไรก็มาเป็นจีจาร์จ้าเลยครับกบาลที่เดินตัวที่ได้ยินออกมาที่สองสองเปลี่ยนวิญญาณเลยเอาไปเลยที่เราอาชามาเนี่ยเป็นเด็กที่มาเป็นเด็กมาเป็นเรื่องมีอะไร ตัวเดียวตัวใครบ้างกูเลือกดูที่เป็นสิ่งนี้ไปเลยจ่ายเลยยาเลยมันเนี่ยเราดิที่เราพิจารณาเลยที่มันเรื่องสารพัฒนาสารทุกที่เป็นเดลี่นิวส์เปเปอร์ไปหมดส่วนแต่ช่วงปุ่งในมีเดียลงงานดีค่ะมีเจียอาชีนีดีอาเจ็ดดีบุคเคลาบีลงงานจะชมยาเลือกดูเลยขันสาลายาเต๋อแต่ช่วงส่วนแต่เคยเคยรู้จักอาไม่ชอบเลยเจ็ดดีนี่ได้เลยชินีบาดีเลย บุตรดารีอดีตปัญญาเยดุยกูเขามีนิปัญญาดุยกูต้องอยู่ชาวเวมูรีเทพอเป็นเจ้าอย่างยากูตาซึ่งเวลาจะชิชูนิจาร์เอชินีริกาเลอินดานะต้องสวยดุริจามาตุนเจลาเกบาร์เลยประมาณวิมาลเชียงใจมูอุบลิสวาชีนั่งงานกามารออันดีทรัสลอลุคราบตัวเมื่อเจียนอาตาวเนตุเตียวยากว่าเนเปตคู่ตัวล้อมมุชกันตัวลุไม่ยาวตัวกาเวบีทาร์ ซาตงูกาเวบีอุบลิลุมอยู่เวทว่าสิวัยโลกัยเนี่ยตัวเช่นเนี่ยกาเวบีเลยฮะสรุปตัวไอ้ที่กาเวมาชีอุบลิอุบลิมาชีลุมอุบลิอาชีเลยสรุปแต่ลีกอมาจารอในงานยากรมนี้ดีจารอกาเวบีทาร์ตีด้วยงาโคช่วยเนี่ยจานเนี่ยลูกอะไรมีเดียโคมนี้ดีจารออุบลิกาเวไม่เอาแค่ตีกิซาสุยาเลยมัวร้านเนี่ยมาใช้มูละ ยี่จีเรนน์ดีกี่สัตว์ด่าด่าฮะยังไม่ได้ยี่จีเรกี่สัตว์เช่นเดียวกันได้ยังลองกูมันยังไม่ได้เช่นเดียร์กี่สัตว์ยังจันนุรุไม่สุ่มมีเดียร์ขานี้อะไรเลยพี่ว่าละเพราะงานเนี่ยยาวเนี่ยเรื่องอะไรสิเตียนเนี่ยยาวเนี่ยเรื่องอะไรสิแต่ช่วงนั้นตัวนั้นประสานชานอะไรดูในงานบ้านนาโต้เนี่ยตัวจำอยู่ประสานชานอะไรตัวจำอยู่เพราะกูช่วยเนี่ยงานเนี่ยทุกเดือนตัวอยู่ตัวเปลี่ยนกูไม่ยาวตัดนี่ตัวก็สิ่งก็เท่ามาเราตักคนอยู่นี่เลย
ဒီပညာရိဟာသတင်းဖြစ်စဉ်တွေကိုအလင်းမြန်တိလာဖို့အခြေအနေပေးလာပေမဲ့ဇင်းနှုံးမြန်မာနေတဲ့အင်တာနက်သုံးဆွဲကတွေအင်တာနက်လိုင်းတွေကိုမှုအခြေအနေတွေအတင်းအဖြစ်နဲ့ပုံကူရေးအရာတိုက်ခိုက်မှုတွေကြောင့်အွန်လိုင်းပေါ်ကသတင်းတွေထက်ပုံနှိပ်မီဒီယာပေါ်ကသတင်းတွေကစားသုံးသူပြည်သူလူထုကိုဖန်ဆာစေအခြေအနေမှာတော့ရှိနေပါသေးတယ်။ထို့ပြင်သတင်းခိုင်မာတိကျမှုကိုလည်း ပုံနှိပ်မီဒီယာတွေပေါ်မှာဒါအခြေတည်ထားကြတဲ့ဖြစ်ပါတယ်။ဆိုင်ဝဲကိုကင်ပြီးဖက်ရတဲ့အရာတာကိုနှစ်ချိုက်သူတွေရှိနေသေးတယ်လို့မိမိလိုချင်တဲ့အချက်လက်တွေကိုမှတ်တမ်းအဖြစ်ကကြီးနဲ့ဖြတ်လို့တင်ဆဲသူတွေလည်းရှိနေပါသေးတယ်။ဒီဇာနယ်ကြတော့ပြည့်ပြည့်စုံစုံလိုက်ဖက်ရတယ်လေ။နောက်တစ်ခုကတချို့ဟာတွေကြတော့လည်းဘယ်လိုခေါ်မလဲ။ဇာနယ်တွေမှာကြတော့ခိုင်မောင်းခိုင်မောင
တဲ့ခါကျတော့သူကတော့ပုံပြီးလေးနေတဲ့ပုံစံဖြစ်တော့ပေါ့တချို့ပြပြစုံစုံဖတ်ချင်တဲ့လူကြလည်းဂျာနယ်ဖတ်တာပေါ့မှန်ကန်သတင်းတွေလည်းထည့်မယ်အခုကလည်းလူများဖတ်နိုင်တဲ့ဇင်းလုံးလေးလည်းရှိမယ်ဆိုရင်တော့ဒီကချင်းလေးပြန်ကောင်းလာမှာလေအခုတော့ဂျာနယ်တွေကလည်းဈေးတွေက600အထက်မှာပဲရှိတယ်ဆိုတော့တချို့လည်းစီးပွားရေးကမဖတ်နိုင်တာလည်းပါတာပေါ့ဒါနဲ့ဒီပထမတော့တိတ်ပြောရောင်းဝယ်တော်တော်ပါနေရတယ်အခုနောက်ပိုင်းတင်းစားလေးထွက်လာတဲ့နောက်ပိုင်းမှာတော့မစိုးဘူးပြောမှာပေါ့ရောင်းဝယ်ကလည်းနည်းနည်းပိုတက်လာတာပေါ့အဲ့မမနစ်ကလောက်ထိကတော့ရိုက်ခတ်မှုရှိတယ်တင်းစားလေးမထွက်ခင်လောက်ကထိပေါ့နော်အခုနောက်ပိုင်း daily တင်းစားလေးထွက်လာတဲ့နောက်ပိုင်းမှာတော့တိတ်တော့မသိတာအောင်ဒါပေမဲ့ဂျာနယ်ကြီးပိုက်နေတော့နည်းနည်းယော့သွားတယ်အဲ့ပေါ့ဟိုအများစုကတော့ပထမကတော့300-400လောက်နဲ့ဖတ်ရတာလေနောက်ပိုင်းထားတော့600ဒီပါလောက်ဖြစ်လာပြီဆိုတော့အဲ့ဒီနောက်ပိုင်းမှာတော့တော်တော်ကျတယ်ကာလာမှာတော့ခင်မီနီးပညာရဲ့ကြားမှာပုံနှိပ်မီဒီယာတွေအဖို့ပြိုင်ဆိုင်မှုအားတွေကပြင်းထန်လို့နေဦးမှာပါတွင်ကျေပြန့်နှံ့တော့လဲအားနည်းချက်တွေရှိနေသေးတဲ့ခင်မီနီးပညာရဲ့ကြားမှာခင်နဲ့အညီကင်းစင်အားပြည့်ဖို့စီစဉ်နေတဲ့ပုံနှိပ်မီဒီယာတွေကပြည်သူစိတ်ဝင်စားမှုပိုတည်တဲ့ခေတ်ကာလတစ်ခုကိုတကြောပြန်ဖန်တီးပေးဦးမလားဆိုတာကတော့ဆက်လက်ဆောင်ကြည့်ရအောင်ပါပါThank you.